Bonjour à tous အားလုံးပဲမင်္ဂလာပါဒီနေ့မှာဆိုရင်တော့အားလုံးပဲသိကျင်ကြမယ်ပြင်သစ်စာကလွယ်လားခက်လားဆိုတဲ့အကြောင်းလေးကိုပြောပြပေးသွားမှာပါအဲ့တော့ပြင်သစ်ဘာသာစကားကခက်လားလွယ်လားအဲ့ဒီအကြောင်းအရာကိုပြောမယ်ဆိုရင်အခုတခြားဒီဘာသာစကားတွေနဲ့ရှင်းကြည့်လိုက်မယ်ဆိုရင်ဥမာဒီမြန်မာနိုင်ငံမှာအသင်များတာဆိုရင်ဂျပန်စာတရုတ်စာเนาะဒါတွေကပို့ပြီးတော့အသင်များရင်တော့ကိုရီးယားအသင်ကြားတယ်ဒီလိုမျိုးတွေပေါ့ဆိုတော့အဲ့ဒီဘာသာစကားတွေနဲ့ဒါရှင်းလိုက်မယ်ဆိုရင်ပြင်သစ်ကဒီ English နဲ့ဆိုရင်စင်တယ်လို့ပြောလို့ရတယ်ဟိုတူတဲ့စကားလုံးတွေ vocab တွေဆိုလဲတော်တော်များရှိရပေါ့နော်အတန်ထွက်လေးပဲပြောင်းသွားတယ်ပြင်သစ်လိုလေးပဲအတန်ပြောင်းထွက်တယ်ဒါပေမဲ့ဒီ English စကားလုံးပဲပေါ့နော်အဲ့လိုမျိုးကြီးလည်းရှိရပြီးရင်ကိုရေးပုံရေးနည်းဆိုရင်လည်းဒါ alphabet ချင်းတူတူပဲ English ကလည်း ABCD ပဲသွားတယ်ပြင်သစ်ဆိုရင်လည်းဒါ ABCD ကိုပဲအတန်ထွက်ပြောင်းသွားတာမျိုးအဲ့တော့မခတ်ဘူးပေါ့နော်မှတ်ရတာအရေးအတွက်ကိုတကူးတကာကြီးလိုက်ပြီးတော့မှတ်နေစရာမလိုတော့ဘူးနောက်တစ်ခုကကြတော့တရားကိုကြည့်မယ်ဆိုရင်လည်း English နဲ့တကယ်လိုအပ်တဲ့အခြေခံပိုင်းမှာဆိုရင်တော်တော်များများတူကြတယ်ပေါ့နော်ဥပမာ tense တွေဒီဝါကြဆောက်ပုံဆောက်နည်းတွေဒါတွေဆိုလဲဒါ English နဲ့ဆင်တယ်လို့ပြောလို့ရတယ်ကိုကဒါအခြေခံ English အခြေခံရှိမယ်ဆိုရင် business စာသင်မှုတော့ကအရင်ခက်ခဲနေမှာမဟုတ်တော့ဘူးပေါ့နော်ဘယ်လိုပြောရမလဲဘာသာစကားအစ်တစ်ခုဆိုရဲခန်းစားချက်မျိုးသိရမှာမဟုတ်ဘူးတချို့ဆန်းတန်းဆောက်တဲ့ပုံစံလေးဆို English နဲ့တူတဲ့အတွက်ကြောင့်မလို့ကိုက English ကနေစဉ်းစားလို့ရတယ်အဲ့လိုမျိုးလေးသွားလို့ရတယ်ပေါ့နော်ပြီးရင်တော့ vocabulary ဘိုင်းမှာဆိုရှင်လဲဒါတူတာတွေအများများတယ်ဒီ English မှာဆိုလဲပြင်သစ်ရဲ့စကားလုံးတွေအများကြီးရှိတဲ့ခါကြတော့အတန်ထွက်ကဒါပြင်သစ်အတန်ထွက်ဖြစ်မယ်ဒီစကားလုံးကြတော့ English နဲ့အတူတူပဲအဲ့တော့ကိုကတိတက် vocab ကိုထပ်မှတ်စရာမလိုတော့ဒါကတော့ဟာတာအနေနဲ့ပေါ့နော်ကျဲတို့ကြောင်းတက်တုံးอ่ะဆိုရင်UFL မှာစာမိုးတွေဖြည့်ကြတယ်ဖြည့် writing တွေရေးရတယ် writing ရေးတဲ့ခါကျရင်ကိုကအဲ့တုန်းကမှာ first year second year လောက်မှာဆိုရင် vocab တွေတိတ်မသိသေးဘူးပေါ့နော်အဲ့တော့အဲ့မှာ writing ရေးတဲ့ခါမှာဆိုဘာတွေလုပ်လဲဆိုတော့ English လိုညှက်ပြီးရေးတာစကားလုံးတွေကို English လိုဒီစကားလုံးကိုကမသိဘူးဆို English လိုပဲထည့်ပြီးရေးလိုက်တယ်အဲ့လိုမျိုးလေးသုံးတာပေါ့နော်အဲ့လိုသုံးတဲ့ခါကျရင်ဆရာမတွေဆိုအရင်ပြောနင်တို့လူလဲကြတယ်နော်ဆိုတာမျိုးလေးအမြဲတမ်းပြောခံဆိုတော့အဓိကပြောချင်တာကတော့အဲ့လိုမျိုးပေါ့ vocab ကတူတဲ့အခါကျတော့ဥမာဘယ်လိုမျိုးကြီးလဲဆိုတော့ table ဆိုရင်ပြင်သစ်မှာဆိုရင် la table အဲ့တော့စကားလုံးကအတူတူပဲအတန်ထွက်ပဲ꿰သွားတယ်နောက်တစ်ခုကျတော့အဲ့မှာ train ဆိုရင်လည်းပြင်သစ်မှာဆိုရင် le train ဒီလိုမျိုးသုံးတာမျိုးဆိုတော့စကားလုံးအတူတူပဲအဓိပ္ပာယ်လည်းအတူတူပဲဒီအတန်ထွက်လေးပဲ꿰သွားတယ်ပေါ့နောက်တစ်ခါကျတော့ဒီမှာcondition ဆိုရင်ပြင်သစ်လို့ဆို condition လို့အတန်ထွက်တယ်ဆိုတော့အဲ့လိုမျိုးပေါ့ဆိုတော့ကိုကအတန်ထွက်ကိုပဲလိုက်ပြီးမှတ်ရတော့မယ်သဘောပေါ့နော်နောက်တစ်ခုကကြတော့ပြင်သစ်ရဲ့အတန်ထွက်ကလွယ်လားခက်လားဟောနော်တော်တော်များတော့ခက်တယ်လို့ပြောကြတယ်နောက်main state ထဲမှာဆိုလဲခက်တယ် grammar rules တွေရှုပ်တယ်ဒီလိုမျိုးတော့တွေ့ကြလိမ့်မယ်ဒါကတော့ကိုတက်ထားတဲ့ဘာသာစကားသင်ထားတဲ့ဘာသာစကားနဲ့ပတ်သက်ပြီးတော့ဒါဘာသာစကားအသစ်တစ်ခုသင်တာဖြစ်တဲ့အတွက် challenge ကတော့ရှိတာပဲလေနော်ဒါပေမဲ့အဲ့လောက်ကြီးခက်နေတာမျိုးရတော့မဟုတ်ပါဘူးဆိုတော့ဟိုအတန်ထွက်ပိုင်းမှာဆိုရင်လေပြင်သစ်ကပြောရမယ်ဆိုရင်သူရဲ့အတန်ထွက်တွေက phonetic language လို့ပြင်သစ်ကိုပြောလို့ရတယ်ပေါ့နော်သူအတန်ထွက်ကတလုံးချင်းစီတစ်ဖြတ်ချင်းစီထွက်သွားတာငယ်တုန်းကဆိုရင်ဒါအင်္ဂလိပ်စာစပြီးသင်တဲ့အခါမှာအတန်ထွက်တွေထွက်တော့မယ်ဆိုရင်ဒါတစ်ဖြတ်ချင်းစီဖြတ်ပြီးတော့ထွက်တာမျိုးလေးရှိရလေအဲ့လိုသဘောပဲဒါတော့ English မှာတချို့ဒီစကားလုံးတွေဆိုအတန်ဆက်ထွက်သွားမျိုးလေးရှိရပေါ့နော်ဒီစကားလုံးတစ်လုံးမှာပဲအတန်ဆက်ပြီးထွက်သွားတာမျိုးလေးရှိရပြင်သစ်ကကြအဲ့လိုမဟုတ်စကားလုံးတစ်လုံးမှာဆိုတစ်လုံးမှာသူ့ရဲ့အဖြတ်အတောက်ကလေးနဲ့ပဲထွက်သွားတာဆိုတော့တတန်ချင်းစီထွက်သွားလို့ရတယ်ဆိုတော့အတန်ထွက်ခံမှန်းရတာပိုလွယ်တယ်ဒီချေတို့တင်တဲ့ချောင်းကပေါ့နော်စာအုပ်ထဲမှာဆိုရင်ဒီပြင်သစ်ရဲ့ phonetic ဒီမှတ်ရမယ့်ဥစ္စာနှစ်မျက်နှာပဲရှိတယ်ဆိုတော့အဲ့နှစ်မျက်နှာကိုဒါမှတ်ထားမယ်ဆိုရင်လုံးဝပြင်သစ်ကိုယ့်ရဲ့အတန်ထွက်က95%လောက်ထိမှန်နိုင်တယ်ကျန်တဲ့5%ကကြတော့ဒါအတန်ထွက်ကEnglish အတန်ပဲယူထွက်တာမျိုးလေးနောက်ချွင်းချက်အနေနဲ့အတန်ထွက်ပုံမှန်မဟုတ်တဲ့အတန်ထွက်မျိုးလေးပေါ့နော်အဲ့လိုမျိုးလေးပဲရှိတတ်တာဆိုတော့ English မှာတော့မှပဲအတန်ထွက်မဲ့ရတာအများများတယ်ပေါ့နော်တချို့နေရာတွေဆိုရင်ဒီတန်မဟုတ်ဘဲနဲ့တမျိုးထွက်သွားတာမျိုးပြင်သစ်မှာကြအဲ့လိုမဟုတ်ဥမာပြင်သစ်မှာ vowel အတန်ထွက်တွေ a e i o u ဒါဆိုလဲ English နဲ့အတူတူပဲ vowel ချင်းချင်းဆိုတော့အဲ့မှာဆို a e i o u ဆိုပြင်သစ်က a ဆိုရင် r လို့ထွက်တယ်အဲ့တော့အဲ့ဒီ a ကိုမြင်တိုင်းR လို့ပဲအတန်အမြဲတမ်းထွက်သွားမှာပြောင်းပြီးထွက်သွားတာမျိုးမရှိဘူးဒါ English မှာဆို A လို့ထွက်တာမျိုးရှိရဲเนาะR လို့ထွက်တာမျိုးလည်းရှိရဲဆိုတော့သူကစကားလုံးလိုက်ပြီးအတန်ထွက်ပြောင်းသွားမျိုးတွေရှိသေးတယ်ပြင်သစ်မှာအဲ့လိုမျိုးမရှိဘူးဒါသူကဒီတခြား vowel နဲ့အတွဲလိုက်ထွက်တဲ့အခါမျိုးမှာဒါအတန်ထွက်ပြောင်းသွားမယ်ဒါပေမဲ့သူ့တလုံးနဲ့ကိုအတန်ထွက်တဲ့အခါမှာ
ဘယ်လိုစကားလုံးမှာပဲမဆိုအာဆိုတဲ့အတန်ကိုပဲယူထွက်တာမျိုးပေါ့နော်အဲ့တော့ပြောရမယ်ဆိုရင်ဒီအတန်ထွက်ပိုင်းမှာဆိုလဲချက်အနေနဲ့အရင်မခတ်ဘူးလို့ပြောလို့ရတယ်ပေါ့နော်ထွက်ရလွယ်တယ်တေချာတာမှတ်ထားမယ်တေချာတာလိုက်ပြီးလေ့ကျင့်မယ်ဆိုရင်အတန်ထွက်ခတ်တယ်လို့ထင်ရတာကြတော့ပြင်သစ်ရဲ့ R တန်ပေါ့နော်အဲ့ R တန်ကကြတော့သူကပုံမှန်မဟုတ်ဘဲနဲ့ vibrate တန်ပါတယ်သူက လို့မျိုးအထက်ကနေပြီးတော့လေထွက်တဲ့အတန်မျိုး vibrate တန်လေးပေါ့နော်အဲ့ဒီအတန်ထွက်ကြောင့်ပဲခတ်တယ်လို့ထင်ကြတာဒါပေမဲ့အဲ့ဒီအတန်ထွက်ကကြတော့ဘယ်လိုပြောမလဲမြန်မာတွေအတန်ထွက်နေကြတော့ used to ဖြစ်မနေဘူးပေါ့နော်အတန်ကချက်ချင်းထွက်မလာတာမျိုးတွေထွက်တဲ့အခါမှာလဲခတန်ထွက်နေရမျိုးနောက်လေတန်တွေပဲထွက်လာမျိုးထွက်တဲ့အခါမှာဆိုလဲအရန်အားယူရတာမျိုးဒါပုံမှန်ပဲပေါ့နော်အခုမှပြင်စစားတဲ့သူတွေဒီတန်ထွက်တဲ့အခါမှာမထွက်နိုင်တာပုံမှန်ပဲတချို့ကြလဲထွက်နိုင်ကြပါတယ်တန်းပြီးတော့တချို့ကြလဲဒါပေမဲ့တော်တော်များများကတော့soft line မှာထွက်ရတာနည်းနည်းလေးမရတာမျိုးရှိတတ်တယ်ပေါ့နော်ဒါပေမဲ့အဲ့ဒါကလည်းလေ့ကျင့်နေထွက်ပါများသွားတယ်ဆိုအဲ့အတန်ကထွက်လာအဓိကကိုမရတာမဟုတ်ဘူးထွက်နေကြမဟုတ်တဲ့အတန်ဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာကထွက်တဲ့အခါမှာတို့က used to ဖြစ်မနေတာမျိုးပေါ့နော်အဲ့တော့အဲ့အတန်ကထွက်မလာတာမျိုးတချို့ဆိုလဲfancy လောက်တော့ဆိုရင်လုံးဝအဲ့အတန်မရအရှိရ senior တွေတို့ order နေနားထောင်ရင်လေတို့တော်လိုက်တာထွက်တလိုက်တာပေါ့နော်ကိုကြတော့မထွက်တတ်ဘူးပေါ့နော်အဲ့လိုမျိုးအရန်တွေ့ရဒါပေမဲ့အဲ့လိုမဟုတ်ဘူးနောက်ပိုင်းကိုလည်းဒါဒီတနည်းတက်ပြီးသွားတဲ့အခါမျိုးမှာကြတော့ 8R တန်ကရသွားတယ်အဲ့လိုမျိုးပေါ့နော်ဆိုတော့အဓိကကတော့ practice ပါပဲเนาะဆိုတော့တေချာလေးလေ့ကျင့်မယ်ဆိုရင်ထွက်တတ်မယ်ပြီးရင်အဲ့လိုမျိုးဒါဝါကြတိဆောက်ပုံတွေမှာဆိုလဲဒါ English နဲ့အတူတူပဲ subject verb object ဒီပုံစံတိုင်းလေးပဲသွားတယ်တခါလေးကျရင်ဘာတော့လုပ်လို့ရလဲဆိုတော့အစားထိုးပြီး English စကားလုံးတွေဒီ English sentence ရေးသွားပြီးကိုကပြင်သစ်လိုရေးခြင်းလဲဆိုအဲ့စကားလုံးတွေအစားထိုးသွားလိုက်ရုံပဲအဲ့လိုမျိုးထိအောင်လုပ်လို့ရတယ်ပေါ့နော်ဒါပေမဲ့လေဒါမတူတဲ့အပိုင်းလေးတွေတော့ရှိသေးတာပေါ့အဲ့တော့ပြင်သစ်စာကချက်အနေနဲ့ပြောရမယ်ဆိုရင်တော့အရင်ခတ်တဲ့အထက်မှာမပါခုနကပြောခဲ့သလိုပဲပေါ့နော်ဘာသာစကားအသစ်တစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ကိုယ့်အတွက်တော့ဒါchallenge ဖြစ်နိုင်တဲ့အရာမျိုးတွေရှိနိုင်တယ်ပြီးတော့တကယ်လို့ကို့မှာဒါအင်္ဂလိပ်စာအခြေခံလည်းမရှိဘူးအင်္ဂလိပ်စာမကောင်းဘူးဆိုရင်သင်တဲ့အခါမှာအစအဆုံးသင်ရတဲ့သဘောမျိုးပေါ့ဥပမာကျတော့ English မှာဆိုစတင်တော့ဆိုရင် noun နေเนาะadjective တွေပြီး adverb တွေဒါတွေကဘာတွေလဲဆိုတာသင်ရတာမျိုးလေးเนาะအဲ့ဒါတွေကစတည်ရပြင်သစ်မှာကျတော့အဲ့လောက်ထိ detail သင်နေကြမလို့ဘာလို့ဆိုတော့ကိုက English မှာဒါတွေကိုသိခဲ့ပြီးသွားပြီဖြစ်တဲ့အတွက်ကြောင့်မလို့subject တွေ verb တွေ object တွေဒီ core တွေနဲ့တွဲပြီးတော့သိတဲ့အခါကျတော့ကိုယ့်အတွက်ပို့ပြီးတော့မှတ်ရတာလွယ်ကူသွားတယ်အစားအဆုံးသင်စရာမလိုတော့ဘူးပေါ့ဥပမာအင်္ဂလိပ်စာလုံးဝမသိတဲ့သူတယောက်ကစတင်တော့မယ်ဆိုရင် noun ကဘာလဲပြင်သစ်လို့ဆို noun ကဘာလဲ adjective ကပါလေဒါတွေကအစအကုန်ပြန်သင်ရတော့မှာဆိုတော့ပို့ပြီးတော့ခတ်သွားနိုင်တယ်လုံးဝအကျူကောင်းတဲ့ဘာစကားအသစ်တစ်ခုထည့်တယ်လို့မျိုးဖြစ်သွားမှာပေါ့နော်ဒါပေမဲ့အင်္ဂလိပ်စာအခြေခံရှိထားတဲ့သူတယောက်ကြတော့ဘာစကားအသစ်တစ်ခုကိုလုံးဝအကောင်းနဲ့ထည့်တယ်လို့မျိုးမဟုတ်တော့ဘူး grammar တွေနောက်သဘောတရားတွေဒီဟာတွေအကုန်လုံးကကြတော့စင်တာဖြစ်တဲ့အတွက်ကြောင့်မို့လို့ပြောရမယ်ဆိုရင်ဘယ်လိုအစကနေတာထွက်စရာမလိုတော့ဘဲနဲ့တဝက်လောက်ကနေသွားရတဲ့သဘောပေါ့နော်အဲ့လိုသဘောမျိုးဖြစ်သွားတာပေါ့ဆိုတော့ပြောရမယ်ဆိုရင်လွယ်ပါတယ်နောက်တစ်ခုပြင်သစ်စာသင်မှုအတွက်ကောအချိန်ဘယ်လောက်ပေးရမလဲဆိုတာမျိုးပေါ့ဆိုတော့တေချာလေးသာလိုက်လုပ်မယ်ဆိုရင်တော့ဒီ A1 A2 level ပေါ့နော်A1 A2 level လောက်ကတစ်နှစ်လောက်နဲ့ပြီးနိုင်နေရနိုင်တယ်ဒါပေမဲ့ B1 ကျတော့နည်းနည်းလေးမြင့်သွားတယ်ဆိုတော့ကိုကတေချာကျွတ်ကျွတ်စားလုပ်မယ်ဆိုရင် B1 ကိုနောက်တစ်နှစ်လောက်အချိန်ပေးရဆိုရင်ရနိုင်တယ်ပေါ့နော်ဒါကတော့လုံးဝကျဉ်အဆင့်ကိုပြောချင်တာမျိုးပေါ့နော်ဆိုတော့အဲ့လိုမျိုးဆိုတော့နည်းနည်းလောက်အချိန်ပေးမယ်ဆိုရင် B1 လောက်ထိရောက်နိုင်တယ်နောက် B2 အတွက်ဆိုရင်လည်းနောက်တစ်နှစ်ခွဲလောက်အချိန်ပေးမယ်ဆို B2 လောက်ထိရောက်နိုင်တယ်ပေါ့နော်ဆိုတော့တေချာလေးသာလုပ်မယ်ဆိုရင်တော့ရပါတယ်ကိုကအဓိကတော့တင်တန်းနေတက်တယ်စာရေးတင်တယ်ဒါရင်းနဲ့လုံလောက်လာဆိုရင်မလုံလောက်ဘူးကိုကလည်းနေ့စဉ်တူတူကပြင်သစ်စာနဲ့ထိတွေ့ပေးတာမျိုးเนาะပြင်သစ်အတွက်ကိုအချိန်တည်တံ့တစ်ခုအမြဲတမ်းပုံမှန်ပေးတာမျိုးအဲဆိုတော့တင်တန်းနေတက်တယ်ဆိုတာလည်းနေ့တိုင်းတက်နေရမျိုးမှမဟုတ်တာเนาะဆိုတော့တစ်ပတ်မှာ2ရက်3ရက်4ရက်ဒီလိုမျိုးတက်တယ်ဒါပြီးသွားပြီဆိုရင်ကိုကတခြားအရာတွေလှုပ်ဖြစ်နေပြင်သစ်စာလှည့်မကြည့်တော့ဆိုရင်ကြတော့အချိန်ကမလုံလောက်တော့ဘူးဆိုတော့ကိုယ့်ရဲ့နေ့စဉ်တူဝါမှာလည်းပြင်သစ်စာနဲ့ထိတွေ့ပေးဖို့လိုအပ်တယ်ပေါ့နော်အဲ့ဒါဆိုရင်တော့ပြင်သစ်စာကကိုယ့်အတွက်လည်းလွယ်လာမယ်ပြီးရင်တင်ရွက်အချိန်ကလည်းပို့ပြီးတော့မြန်သွားမယ်ပေါ့နော်ဆိုတော့ဒါလေးကတော့ပြင်သစ်စာကိုလွယ်လားခက်လားဆိုတဲ့အပိုင်းလေးနဲ့ပတ်သက်ပြီးတော့တစ်ချက်ကဒါရှင်းပြပေးတာပါအဲဆိုရှင်အားလုံးဒီဗီဒီယိုလေးကြည့်ပြီးသွားပြီဆိုရင်ပြင်သစ်စာကလွယ်တယ်လို့ထင်လားခက်တယ်လို့ထင်လားဒီချက်ပြောရလေးနားထောင်ပြီးသွားတဲ့အခါမှာဘယ်လိုမျိုးလေးထင်လဲဆိုတာလေးကိုလည်း comment လေးမှာပြောပြတော့ပါအောင်နော် Okay ဒါဆိုရင်အားလုံးပဲ merci au revoir